ဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့ထုံကူကူကတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုအပြေအဝါရရှိထားတဲ့သူတစ်ယောက်ပဲဖြစ်ပါတယ်တရားဆောင်တရားဖြစ်တဲ့ပြင်ပရာဟိတာလို့တွေကိုလည်းကိုရိုင်းလိုက်လံဆောင်ရွက်နေတာကြောင့်ပရိသတ်တွေရဲ့အစ်စ်တွေကိုတိမ်ပိုက်ထားတဲ့သူလည်းပဲဖြစ်ပါတယ်မနေ့ကဇန်နဝါရီလ18ရက်နေ့လေးကတော့ပရိသတ်တွေရဲ့အစ်စ်တော်ဖြစ်တဲ့ထုံကူကူရဲ့မွေးနေ့ကျရောက်တဲ့မွေးနေ့ရက်မျက်လေးပဲဖြစ်ပါတယ်ထုံကူကူကတော့မနေ့ကမွေးနေ့ရက်မျက်လေးမှာတော့အသက်35နှစ်ပြည့်မြောက်သွားခဲ့တဲ့မွေးနေ့ရက်မျက်လေးပဲဖြစ်ပါတယ်ထုံကူကူကတော့သူ့ရဲ့မွေးနေ့ရက်မျက်လေးမှာကောင်းမှုတွေများစွာပြုလုပ်ခဲ့ပြီးရန်ကုန်နိုင်ရေးကူညီမှုအသင်းမှလည်းအလူငွေ3သိန်းချက်ကိုတွားရောက်လှူဒါန်းခဲ့ပါသေးတယ်ဆယ်လီဆောင်ပရိသတ်ကြီးရဲ့ထုံကူကူရဲ့မွန်မြလာတဲ့မွေးနေ့အလူလေးကိုပရိသတ်တွေလည်းတာထုခေါ်ဆွနိုင်ဖို့ပြန်လဲမျှဝေဖော်ပြပေးလိုက်ပါတယ်နော်Like နဲ့ Subscribe လေးလုပ်ထားပေးကြဖို့မမေ့နဲ့နော် Notify လေးလည်းလုပ်ထားပေးကြပါအောင်ရှင်